လက်ရှိမြန်မာနိုင်ငံရဲ့ရေဘေးကိုကျွန်တော်တို့ပြပရောက်မြန်မာနိုင်ငံသားတွေအင်တိုင်းအားတိုင်းဝိုင်းကူနေတဲ့အထက်မှာကျွန်တော်တို့ထောက်ဖို့အင်အားစုတွေပြပရောက်ထောက်ဖို့အင်အားစုတွေအထူးတတိထားရမယ့်ချက်တစ်ချက်ရှိတယ်။အဲ့ဒါပါလဲဆိုတော့အခုဆိုရင်ဂျရုတက်မြော်ကဆွမ်းကြီးတွေကိုအမေရိကန်ကပြည်သူတွေတောင်မှပါတယ်လေ။အားကြပြီ။ဘလို့လေထားလဲဆိုလာကြည့်လိုက်အောင်ဟိုမှလေတော်တော်များများလာမှန်ကြတာဗာလဲဆိုတော့အမိရုပ်တော့နှုတ်ကျန်တယ်ခရှိပြောမစင်ငါတို့ဒီကအမိလည်းမရုပ်ဘူးနှုတ်လည်းမကျန်ဘူးငါတို့ဒီကညီတို့လူမျိုးသူတော်ကောင်းကိုစော်ကားတဲ့လူစားတော့မဟုတ်ဘူးဘောနော်မအေလို့မင်းအောင်လိုက်ကိုမီကိုလို့စော်မဲလို့ကိုမီကိုလူဆိုးဝင်းတွေကသူတို့တွေကလူရုပ်မှမို့လို့အဲ့အတွက်ကြောင့်ငါတို့လူအမှန်တရားဘက်မှာရစ်တည်တဲ့သူတွေကသူတို့ကိုဆဲရတာတန်တယ်ပေါ့နော်။ဘာကြောင့်လဲဆိုတော့သူတို့တွေကလူရုပ်မှတွေလေလူကောင်းတွေမှမဟုတ်တာသူတော်ကောင်းမှမဟုတ်တာငါပြောတာမှားတာနော်။ဒီတို့တွေကရောဒီတို့တွေဒေါ်အောင်ဆန်းစုကြည်ကိုဒီတို့တွေဆဲလိုက်ကြတဲ့ကအဲ့ဒါဒီတို့တွေလည်းအမိရုပ်တော့နှုတ်မကျန်ဘူးပေါ့။ဒီလိုပြောပါဦးသူတော်ကောင်းကိုစော်ကားလို့ရှိရင်ကတ်ဆိုင်တဲ့ရခုအခြေတည်လို့တွေကသူတော်ကောင်းကိုစော်ကားလို့အခုမြန်မာပြည်မှာဒုက္ခပေးတောင်ပေါင်း6000နဲ့ခံရတယ်သက်သက်အုပ်ဆိုးခဲ့တဲ့ခေါင်းဆောင်တွေကကျွန်တော်တို့ပြည်သူတွေအသိပညာဉာဏ်ပညာဖြည့်မပေးခဲ့ကျွန်တော်တို့ပြဘွဲရတဲ့အောင်ကျွန်တော်တို့ဘွဲရတွေကိုထည့်ပေးလိုက်တာပညာမဟုတ်ပြတင်ညာထည့်ပေးလိုက်တာအဲ့တော့ကျွန်တော်တို့မှမတွေးတတ်ဘူးကျွန်တော်ပြည်သူတွေကောင်းတယ်မှာဗာတွေးလဲသူတို့လိုချင်တဲ့ချက်လည်းပဲမဲအစိုးရတဲ့တဲ့ကိုစားလုံးမကိုစားရတာပြောခဲ့မဆိုင်ပါဘူးဗျကိုလုံးမကိုစားရတာတော့မှန်တယ်ဒါပေမဲ့အစိုးရကောင်းတဲ့တိုင်းပြည်မှာနေရတာအလုံးလို့ရတယ်နဲ့အစိုးရမကောင်းတဲ့တိုင်းပြည်မှာလုံးလို့ရတာပါကွာလေအခုကျွန်တော်တို့မြန်မာနိုင်ငံကပြည်သူတွေကိုရီးယားနိုင်ငံလိုဂျပန်လိုထိုင်းလိုမလေးရှားလိုသွားပြီးအလုံးလုံးကြတယ်ဘာကြောင့်လုံးတယ်လဲစဉ်းစားကြည့်အစိုးရကောင်းတဲ့တိုင်းပြည်မှာအလုံးလုံးချင်ကြဒီလိုနိုင်ငံမျိုးကလျှက်စစ်ပြီးမထုတ်လုပ်နိုင်ဘူးကျွန်တော်တို့မြန်မာနိုင်ငံမှာလျှက်စစ်ထုတ်လုပ်နိုင်တယ်ဒါပေမဲ့ကျွန်တော်တို့မြန်မာနိုင်ငံရဲ့90%ညာကြိမ်လုံးအပြင်90ဝန်းကျင်လောက်ပဲမိရတယ်တရုတ်နိုင်ငံလိုလျှက်စစ်မထုတ်လုပ်နိုင်ကြတကဘာလုံးနဲ့စစ်တရုတ်တနိုင်ငံလိုလျှက်စစ်လိနိုင်ငံပြည်ပဲမိရတာဘာတူကြောင်စဉ်းစားပေါ့နော်ကျွန်တော်တို့မြန်မာနိုင်ငံလျှက်စစ်ထုတ်ပြီးမိမရဘူးဒါအစိုးရမကောင်းလို့ဖြစ်နေတယ်ကျွန်တော်တို့မြန်မာနိုင်ငံအခုကျွန်တော်တို့မြန်မာနိုင်ငံမှာမိတွေပြတ်တယ်တရုတ်နိုင်ငံသွားကြည့်မပြတ်ဘူးသူတို့နိုင်ငံမှာလဲဆက်မထွက်ဘူးကျွန်တော်တို့နိုင်ငံမှာလဲဆက်ထွက်တယ်အစိုးရမကောင်းလို့ကျွန်တော်တို့မြန်မာနိုင်ငံမှာထွက်တဲ့ကျွန်းသစ်တွေရွှေတွေငွေတွေကြောက်တံတံများတွေလျှက်စစ်တွေသူများနိုင်ငံရောင်းစားတာအစိုးရကကောင်းပါဆိုကျွန်တော်တို့နိုင်ငံမှာပဲသုံးလို့ရှိရင်ကျွန်တော်မြန်မာနိုင်ငံလူချမ်းသာနေကြပြီဟောအဲ့တော့ကိုလုံးမကိုစားပါတယ်ဆိုရက်ပြည်သူလည်းသိစေချင်ပါတယ်ကိုလုံးမကိုစားမှာဘသူမှလုံးမကြွေဘူးသို့တော့အစိုးရကောင်းတဲ့တိုင်းပြည်မှာအလုံးလုံးမလားအစိုးရမကောင်းတဲ့တိုင်းပြည်မှာအလုံးလုံးမလားစဉ်းစားကြည့်ကျွန်တော်ဒီတော်လိုင်းကြီးမဖြစ်ခင်ကျွန်တော်က C ရက်စီတလီတာကို300ကျော်ပဲရှိတယ် C တပိတ်တာ1000ကျန်းပဲရှိတယ်စံတိတ်300ကျော်ရှိအခုစံတိတ်900ကျော်တသိန်းဖြစ်သွားပြီစဉ်းစားကြည့် C တပိတ်တာ1000ကျော်ပါပြီဒါကျွန်တော်အစိုးရမကောင်းတဲ့တိုင်းပြည်မှာကျွန်တော်တို့စားနေရတဲ့ကုန်စည်လုံးအဲ့တော့ကျွန်တော်မြန်မာနိုင်ငံပြည်သူတွေအသိဉာဏ်တွေအတွက်မှာအင်တာနက်ခေတ်မှာကျွန်တော်လိုင်းပေါ်မှာအကုန်လုံးကြည့်လို့ရတယ်ညလုံးတွေဖွင့်မှာနားတွေစွန့်မှာတိုင်းပြည်ရဲ့ကိုယ့်ရဲ့တိုင်းပြည်အခြေအနေကိုနားလည်ပေးပါเนาะအဲ့တော့အကုန်လုံးပူးပေါင်းပါဝင်ပေးပါကျွန်တော်တို့ဒီတော်လန်ရေးဒီတိုင်းပြည်ကိုလုံးနဲ့တက်ဆိုင်ပါတယ်လူပြည်စုနဲ့တက်ဆိုင်တာမဟုတ်ပါဘူးကျွန်တော်သွားကျင်တာဒီ Federal Democracy ဖြစ်ပါလက်ရှိမြန်မာနိုင်ငံရဲ့ရေဘေးကိုကျွန်တော်တို့ပြပရောက်မြန်မာနိုင်ငံသားတွေအင်တိုင်းအားတိုင်းဝိုင်းကူနေတဲ့အထက်မှာကျွန်တော်တို့ထောက်ဖို့အင်အားစုတွေပြပရောက်ထောက်ဖို့အင်အားစုတွေအထူးတတိထားရမယ့်ချက်တစ်ချက်ရှိတယ်။အဲ့ဒါဘာလဲဆိုတော့မင်းအောင်နိုင်ရဲ့ထောင်ချောက်ပဲ။ကျွန်တော်ဒီစကားကိုဆရာကြီးလုပ်ပြီးပြောခြင်းမဟုတ်ပါဘူး။ကျွန်တော်တကယ်လိုအပ်လို့ပြောတာပါ။ဒီနေ့ကျွန်တော်တို့ရေဘေးဖြစ်တယ်ကျွန်တော်တို့ပြည်သူတွေအတွက်ကျွန်တော်တို့လူသားချင်းစာနာစိတ်နဲ့ကျွန်တော်တို့ထောက်ဖို့တွေကအစထောက်ဖို့ကိုတော့ခဏဆိုင်းငံ့ပြီးတော့
ရေဘေးအတွက်အသင်းတန်လုပ်နေတဲ့အချိန်မှာမင်းအောင်နိုင်ကစစ်ပွဲရက်မသွားဘူးအပြစ်ခတ်တွေရက်မသွားဘူးလေးနဲ့ဘုံကျဲတာရက်မသွားဘူးနောက်တစ်ခုကကျွန်တော်တို့ပြည်သူတွေသတိမထားမိတဲ့အချက်ချက်ရှိတယ်ဒီလောက်မြန်မာတိုင်းနိုင်ငံလုံးရေဘေးဒုက္ခကြုံနေရတဲ့အချိန်မှာထောင်ထဲကနိုင်ငံရဲ့အကျဉ်းသားတွေကိုကြိုးမိန်ပေးတဲ့ဖြစ်စဉ်တွေကိုရက်မသွားဘူးကျွန်တော်တို့ခင်ဗျားတို့ဒီရက်ထဲသတိပြုမိလားဒီလောက်ချင်းမြန်မာနိုင်ငံလုံးမှာရေဘေးဖြစ်နေတဲ့အချိန်မှာတော့မှပဲကျွန်တော်တို့ထောင်ထဲမှာရှိတဲ့နိုင်ငံရဲ့အကျဉ်းသားတွေကိုကြိုးမိန်ပေးတဲ့ဖြစ်စဉ်ရှိတယ်ကျွန်တော်ပြုတည်တယ်အဲ့ဒါတော့သတိထားမိတာဆိုတော့ထားပါတော့ကျွန်တော်ပြောချင်တဲ့အဓိကချက်ကကျွန်တော်တို့ပြည်ပရောက်မြန်မာနိုင်ငံသားတွေထောက်ပို့တဲ့အချိန်မှာအထူးသတိထားပြီးတော့လှုပ်ဆောင်စေချင်ပါတယ်ကိုကတော့လူသားချင်းစာနာသိတဲ့အသေးအတန်မြန်မာနိုင်ငံကိုဟာဟိုကျွန်တော်တို့အလှငွေတွေပေးဖို့အလှငွေတွေပေးဖို့ပြီးတော့နေမီတွေ like လို့ဖြစ်နိုင်လို့ရှိရင်ကျွန်တော်တို့စနစ်တကျလှုပ်ဆောင်စေချင်တယ်စနစ်တကျဆိုဘာကိုပြောချင်တာလဲဆိုတော့အတက်နိုင်ဆုံးလှုပ်ဝက်ပြီးတော့လှုပ်စေချင်ပါတယ်တကယ်လို့လှုပ်ဝက်ပြီးလှုပ်လို့မရတဲ့အခမ်းကဏ္ဍတွေမဖြစ်မနေချပြရမယ့်အခမ်းကဏ္ဍတွေရှိခဲ့တော့ရှိရင်ပုံစံတစ်မျိုးနံပါတ်တစ်မျိုးနဲ့ပြောင်းလဲပြီးတော့လှုပ်စေချင်ပါတယ်ကျွန်တော်တို့လူသားချင်းစာနာစိတ်နဲ့ကျွန်တော်တို့လှုပ်တယ်ဆိုပေမဲ့ရေဘေးကာလာလီလွန်သွားတဲ့အချိန်မှာဒါတွေကမင်းအောင်နိုင်အတွက်မဆုတခုဖြစ်သွားနိုင်ပါတယ်အဲ့ဒီအချိန်မှာကျွန်တော်တို့အတွက်ကိုယ်လေးမင်းကိုဂျိုးမင်းစစ်ဘလို့ဖြစ်သွားပါတယ်ကိုယ်လေးမင်းကိုဆိုတာကိုယ်တွေကပြပမှာနေပေမဲ့ဘာမှမဖြစ်ဘူးဆိုပေမဲ့ပြည်တွင်းမှာရှိတဲ့ကျွန်တော်တို့ရဲ့ပြည်သူတွေအတွက်အရန်ရည်ကြီးပါတယ်ကျွန်တော်တို့ပြည်သူတွေအတွက်စိုးရင်ဒီဟာကောင်းတဲ့အလုပ်တွေကိုကျွန်တော်တို့ထောက်ပို့တွေကမလုပ်ဆောင်မိဖို့အတွက်ကျွန်တော်မြစ်တာရဲ့ခံပါတယ်ဆိုတော့ကျွန်တော်တို့မလုံနဲ့လို့ပြောတာမဟုတ်ပါဘူးလူပါလူလို့ရပါတယ်တော့ပြင်မဲ့ဖြစ်နိုင်ရင်အကောင်းဆုံးလှုပ်ဝဲစေခြင်းနဲ့ဖြစ်နိုင်ရင်ပုံစံတွေပြောင်းပြစ်စေခြင်းနဲ့ဆိုတော့ဒီလောက်ပါလေကျွန်တော်တို့ထောက်ဖို့တွေအထူးကူဆိုင်ကြပါကျွန်တော်တို့ရဲ့ဘုံရန်သူစကားစကားသူ့လောက်ကိုသူ့လုံးနေပါတယ်ကျွန်တော်တို့တွေကပြည်သူတွေတက်အလုံးလုံးနေကြပါတယ်ကျွန်တော်တို့လှုပ်ဆောင်ချက်ချင်းတွေမတူပါဘူးရုံမာတဲ့သူကရုံမာတဲ့လမ်းကိုရွေးရင်ဘယ်တော့မှရက်မနေပါဘူးရုံမာနေစေပါကျွန်တော်တို့ပြည်သူတွေကလူသားချင်းစာနာသိရှိတဲ့ပြည်သူတွေကလူသားချင်းစာနာသိတည်ပို့ပြီးတိုးလာပေမဲ့ရုံမာတဲ့သူကရုံမာမှုတွေလည်းပို့တိုးနေပါတယ်ကျေးဇူးတင်ပါတယ်အထူးပြုဆိုင်ကြပါပန်းလေးပန်းပြီးပြောမယ်နော်အခုဖြစ်နေတဲ့ရေဘေးကရေရိုးသသာဟုတ်လို့လားစရီကိုဖောက်ချလိုက်တယ်လေ။ဘယ်နေရာတွေကိုဖောက်ချရလဲဆိုရင်အခုဖြစ်နေတဲ့နေရာတွေကဘယ်နေရာတွေလဲ။ PDF တွေထိန်းချုပ်ထားတဲ့တော်လန်ရေးတက်ဖွဲ့တွေထိန်းချုပ်ထားတဲ့နေရာတွေအားလုံးဖြစ်နေတာပေါ့။နော်။စစ်ကောင်စီထိန်းချုပ်ထားတဲ့နေရာမဖြစ်ပါဘူး။အေးနေပြည်တော်ကဖြစ်သွားတယ်ဆိုတာကနေပြည်တော်ဝန်းကျင်မှာနော်။ဝင်လာမဲ့စစ်ကြောင်းတွေရှိဝင်လာနိုင်တဲ့အနေထားတဲ့အခြေအနေတွေအများကြီးတာနေပြီဖြစ်တယ်။အများကြီးတာနေပြီ။သူတို့အတွက်တစ်ခုကံကောင်းရတာကမုံတိုင်းဝင်သွားတာသူတို့အတွက်ကံကောင်းရတယ်။ရောချလို့ကောင်းရတယ်။နော်ရောချလို့ကောင်းရတယ်။အဲ့တော့နေပြည်တော်ကိုပတ်ပတ်လည်ကာထားတဲ့မြို့တွေကထိမ့်ချုပ်ပြီးသားမြို့အားလုံးဆိုရင်6မြို့လောက်ရှိမယ်။နော်နေရာ6နေရာလောက်ရှိမယ်။အဲ့ဒီထဲမှာမှ4နေရာလောက်ကတေးကြသလောက်ရှိ။နော်ဒါကြမပင်နေရည်ဆိုတာမပြောတော့မြေပုံနဲ့ရှင်းပြရင်ပို့အဆင်ပြေเนาะတိတော့မှာကျမတို့မြေပုံနဲ့ရှင်းပြမယ်ဆိုလို့ရှိရင်ဟိုဗီဒီယို7မိနစ်နဲ့မရအများကြီးအချိန်ကြာကြီးရှင်းပြရမှာရှင်းအဲ့လိုရှင်းပြမှာလဲနားလည်မှာเนาะအဲ့တော့အလွယ်ပဲကျမပြောလိုက်မယ်เนาะနေပြည်တော်ကိုအဖက်ဖက်ကဝင်နိုင်တဲ့လမ်းကြောင်းတွေရှိတယ်เนาะအခုလက်ရှိဖြစ်နေတာကတော်လည်ရေးတက်ဖွဲ့ကြီးထိန်းချုပ်နေမြေဒီမှာပဲရွေးပြီးရည်ကြီးနေတာဖြစ်ပါအဲ့တော့အဲ့ဒီနေရာတွေမှာရှိတဲ့ဆဲတွေကိုဖောက်ချထားတာပါနော်သူတို့ရေလမ်းကြောင်းကိုသိတယ်ရှင်နော်မြေပုံမှာလည်းကြည့်လို့ရတယ်ရေလမ်းကြောင်းရေရဘယ်လမ်းကြောင်းတွေကိုစီးတယ်ဆိုတော့ရေပုံမှာဒီမြေပုံမှာကြည့်လို့ရတယ်အဲ့တော့အဲ့ဒီလမ်းကြောင်းတွေတော်လည်းတက်ဖွဲ့ပြီးပြီးလို့ရှင်ထိ ंछ ုပ်လို့မရတော့တဲ့နေမြေတွေမှာရေစီးနိုင်မဲ့လမ်းကြောင်းတွေရှိတယ်နော်အဲ့ဒီလမ်းကြောင်းတွေကိုဖောက်ချတာနေပြည်တော်ကိုမဝင်နိုင်အောင်လို့ဒါနေပြည်တော်ကနေပြီးတော့စီးစင်းတဲ့လမ်းကြောင်းတွေကိုဖောက်လိုက်လို့ရှိရင်
ကိုဘဘိုးတိုင်းဘက်ကလည်းဆင်းမယ်ပေါ့ရှင်เนาะတီလူဘက်တွေကိုရွေးချယ်ပြီးတော့ဖောက်ချတာဖြစ်ပါတယ်ဒါပေမဲ့တခုတော့ရှိရပါဘောရှင်ရေကတော့ဟိုသူ့လမ်းကြောင်းတိုင်းသွားมาပေါ့เนาะဒါပေမဲ့အများဆုံးထိမဲ့နေရပေါ့เนาะပြည်သူလူထုအများဆုံးနဲ့ဒီသူ့ထိန်ချုပ်လို့မရတဲ့နေမြေအများဆုံးထိမဲ့နေရတွေကိုနေရာတွေမှာရှိရဲဆယ်တွေကိုဖောက်ချလိုက်တာဖြစ်ပါတယ်ဒီရေကြီးတာမြန်မာနိုင်ငံမှာရေကြီးတာလုံးဝရိုးသားမှုမရှိဘူးဆိုတာပါဒီကိုကြည့်ပြီးတော့ကျမတို့ဆုံးဖြတ်လို့ရမလဲပေါ့နော်ဒါအောင်တစ်ချက်ပြောမယ်နံပါတ်1အနေနဲ့စစ်ကောင်စီကဘယ်နေမီမအောင်မကူတာရေဘေးဒုက္ခရောက်နေတဲ့နေမီသူတို့ရှိမှဟာလာအများကြီးပဲရှိတယ်နော်ဟတ်စကီတွေလည်းရှိတယ်အသက်ငယ်လေးတွေလည်းအများကြီးပဲရှိတယ်အများကြီးထုတ်ပေးလို့ရတယ်နောက်ဆုံးရှင်သူတို့မထွက်ဘူးဆိုလို့ရှင်တော့မှပရဟိတတွေဆက်သွယ်ပြီးပရဟိတလက်ထဲကိုထည့်ပြီးတော့ဟိုဟိုဟာကဲ့တင်ခိုင်းလို့ရပါတယ်ကဲလို့ရပါတယ်။အေးနောက်ဆုံးပြည်သူကိုမယုံလို့ပရဟိတတွေကိုဟာလာလက်ထဲကိုမထည့်ဘူးဒီလိုမကူညီဘူးဆိုရင်တော့မှခရိုနီတွေကိုကူညီခိုင်းလို့ရပါတယ်။နော်သူတို့ကူညီလို့ရတဲ့အနေထားတွေအများကြီး။မဖြစ်လို့လဲဆိုတော့လက်တလောတိုင်းပြည်မှာသူတို့ကလက်ဝဲကြီးအုပ်ထားတာပေါ့။နော်အဲ့ဒီတော့သူတို့မှကူညီလို့ရတဲ့အတိုင်းသား။အများကြီးမှအများကြီးရှိပါတယ်။နော်ပြောင်းမကူညီဘူး။ကူညီတယ်ဆိုပြီးအတန်ထုတ်တာကလည်းဝါဒတခြားနိုင်ငံတွေဒီဟိုကဘာကြီးကိုဝါဒဖြန့်တာပေါ့သူကူညီနေပါတယ်ဆိုပြီးတော့ဟာလာခြေမျက်စိလောက်ရှိတဲ့ရေမာသွားပြီးတော့ဟိုသွားကူတယ်နော်အဟန်ရေးတွေပြတယ်တည်င်းယူတယ်ပြီးတော့ဖြန့်လိုက်တယ်နော်ကူညီတယ်ဆိုပြီးသူတို့လှုပ်တယ်ပေါ့နောက်ပြီးတော့ဒီတခြားတိုင်းပြည်တွေကိုလည်းသူတို့ကူညီတောင်းတယ်ပေါ့သူတို့ကူညီနေပါတယ်ပေါ့နော်တည်င်းတွေထုတ်ခိုင်းတယ်ပေါ့အဲလှုပ်ပေးတဲ့တိုင်းပြည်တွေလည်းရှိပါတယ်โอเคစင်ကာပူကထုတ်ပေးတယ်ထားပါတော့အဲ့တော့စင်ကူကဘာလို့ထုတ်ပေးရလဲ။ညမဘီရင်းထဲမှာရှိနေတဲ့ဟိုတယ်တော်တော်များများစီးပွားရေးတော်တော်များများစင်ကူစီးပွားရေးဖြစ်ပါတယ်။နော်ထားလိုက်ပါအောင်အဲ့ဒီစီးပွားရေးတွေကမတ်လောက်စရာမရှိဘူးဆိုရင်တော့မှစင်ကူဘာကြောင့်ညမဘီကိုကူညီလဲဆိုလို့ရှိရင်စင်ကူမှာလက်နက်ထုတ်တယ်ရှင်။နော်စင်ကူမှာလက်နက်ထုတ်တဲ့အတွက်အဲ့ဒီလက်နက်တွေကိုရောင်းရတာကနော်စစ်ဖြစ်နေတဲ့နိုင်ငံတွေဝယ်ရောင်းလို့ရမှာစစ်မဖြစ်တဲ့နိုင်ငံကိုရောင်းလို့မရဘူး။နော်အဲ့အတွက်တောက်လျှောက်လဲရောင်းလာတာဖြစ်တဲ့အတွက်အခုလဲပို့ပြီးတော့ရောင်းလာတာပေါ့ရှင်နော်အဲ့တော့အဲ့ဒီလိုမျိုးစင်ကူကကူညီတာဖြစ်ပါတယ်အဲ့တော့စင်ကူကဘာကြောင့်ကူညီတာလဲဆိုလို့ရှင်ခုနပြောတဲ့သူတို့အကျိုးစီးပွားနော်ဘာဖြစ်လို့လဲဒီလိုဒီလောက်ဟာလာမကူညီပါဘူးတိုင်းပြည်ကိုဒီကောင်းနေဒီစစ်ကောင်စီကဘာမှအခုရေပင်းမှာဘာမှမကူညီပါဘူးဒါပြည်သူအားလုံးသိပါတယ်ဒါကိုကူညီပါတယ်ဆိုပြီးစင်ကူကလုပ်တယ်ဆိုတာလဲတေးဦးရဲ့လက်ချက်ပါနော်ဒါတွေကိုသိထားဖို့လိုပါတယ်အဲ့တော့တဘာဝ BND ကသူတို့အတွက်အချိန်ခါကောင်းဖြစ်သွားတဲ့သဘောပေါ့ရှင်နော်အချိန်ခါအခါကောင်းဖြစ်သွားတာပါဘာဖြစ်လို့လဲဆိုလို့ရှင်သူတို့လုံးဝအောင်မရှုံးနေနေတဲ့အချိန်ဖြစ်တယ်အခုသူတို့ကိုဘာကကယ်လိုက်တာလဲဆိုရင်ဒီရေဘေးကကယ်လိုက်တာဖြစ်ပါတယ်အဲ့ဒီတော့မကူညီဘာဖြစ်လို့မကူညီလဲဆိုတာကတော့ရှင်းပါတယ်နော်ဒီသူတို့ထိတ်ချုပ်လို့မရတဲ့နေမြေတွေမှာပြည်သူလူထုကဟာလာဒီတွန်လိုင်းတက်ဖွဲ့တွေကိုကူညီနေတယ်ထောက်ပံ့နေတယ်ပြည်သူလူထုနဲ့ပူးပေါင်းပြီးတော့အလုံးနဲ့အရင်းနဲ့ဝင်လာမဲ့စစ်ကြောင်းတွေနေပြီးတော့ဝင်လာမဲ့စစ်ကြောင်းတွေရန်ကုန်ကာကွယ်ဖို့နဲ့ဒါပြည်ပမှာရှိနေတဲ့ပြည်သူတွေကလည်းပြန်ပြီးတော့ကူညီနေတာပေါ့ရှင်เนาะဟိုပြန်ပြီးတော့ဒီတွန်လိုင်းတက်ဖွဲ့တွေကိုထောက်ပံ့နေတယ်ထောက်ပံ့နေလေနောက်နေ့ကြံ့ကြံ့သွားအောင်လုပ်ချင်းဖြစ်ပါတယ်တစ်ချက်ကုန်နှစ်ချက်ပြက်ပေါ့ရှင်เนาะအဲ့တော့ဒီရေတွေကြီးလာတာကလိုတာထက်ပိုပြီးတော့ရေတွေကြီးလာတာဒီလုံးဝရိုးသားမှုမရှိဘူးဆိုတာဒါကိုဟိုပြည်သူတွေနည်းနည်းသိဖို့လိုပါတယ်เนาะအဲ့တော့ဘာပဲဖြစ်ဖြစ်เนาะပြည်သူတွေကအခုချိန်မှာတော့စိတ်တက်ကြနေတဲ့ trauma တွေဝင်နေကြတယ်ဟိုအမျိုးမျိုးဒုက္ခပေါင်းမြောက်များစွာခံနေရတယ်เนาะမိသားစုတွေလည်းတကွဲတပြားဖြစ်တဲ့မြင်ပြန်လဲထူထောင်ရေးမှလည်းတော်တော်ခက်ခဲတော့ပါလိမ့်မယ်နော်အထီရောက်ပါတယ်သူတို့လောက်တာထီရောက်တယ်ဘာထီရောက်တာလဲဆိုတော့အခုဆိုရင်ကျမတို့ကိုယ်တိုင်တော်လန်ရေးကိုကုနေတဲ့လူတွေကိုယ်တိုင်ကျမတို့လူခံလို့ရတဲ့ဟာမှန်သမျှတော်လန်ရေးကိုမသွားနိုင်ပဲရေးပေးကိုသွားနေရတာပေါ့ရှင်နော်ဒီလိုမှမကူညီလဲဒါစစ်ကောင်စီလုပ်တဲ့ပုံစံမျိုးနဲ့ပြည်သူတွေတည်ဖို့ပဲရှိတယ်အဲ့တော့ကျမတို့တော်လန်ရေးအဖွဲ့တွေကလည်းထောက်ဖို့အဖွဲ့တွေကလည်းရေးပေးကိုသွားနေရတာဖြစ်တယ်ပေါ့အဲ့တော့သူတို့လောက်တာထီရောက်တယ်လို့ပြောလို့ရပါတယ်နော်အဒီအပေါ်မှာအာရကြီးနဲ့နေတဲ့ဘောမကြီးလည်းရှိတယ်အဲ့တော့ထားပါလေเนาะသူတို့တွေ
ဟိုကျမတို့ပြောစရာစကားမရှိပါဘူးနော်ပြည်သူတွေတော့ဂျင်းနဲ့နေတဲ့လူပေါ့တဖွဲ့လေးတဖွဲ့လေးသားတွေပေါ့ရှင်နော်စောက်ယုံမာလူယုံမာတွေပေါ့အဲ့လူယုံမာတွေကိုတော့သူမပြောချင်တော့ဘူးနော်ပြောစရာစကားလည်းမရှိဘူးအဲ့တော့ကျမတို့ပြည်သူလူထုဒီချိန်မှာစဉ်းစားဖို့လိုတာဘာလဲဆိုလို့ရှင်အခုရေဘေးမှာမပါဝင်တဲ့လူတွေလည်းပါဝင်လာတယ်နော်ခလုတ်ထီမှာအမိတတာမျိုးမဖြစ်စေချင်ဘူးနော်ခလုတ်ထီမှာအမိတတဲ့အခါအခုလိုမျိုးကြီးဖြစ်ကုန်ပြီဘယ်အချိန်ထိအသက်တွေကိုတရွေ့ရွေ့အဆုံးရှုံးခံနေမှာလဲပြည်သူလူထုရဲ့အုံကြွမှုလိုအပ်နေတယ်ပြည်သူလူထုအမှန်တကယ်ပူးပေါင်းမှုလိုအပ်နေတယ်နော်ကူညီဖို့လိုအပ်နေတယ်နော်တော်လန်ရေးကိုပါဝင်မှုအာရုံစိုက်ဖို့အလေးထားဖို့နော်ထာရီပြည်သူလူထုလှုပ်ဖို့လိုအပ်တယ်။မြ мян အဆုံးသတ်ဖို့လိုအပ်ပါတယ်။ဘလို့ပဲဖြစ်ဖြစ်ဘာမှမထူပါဘူး။ဘာမှမထူတော့ဘူး။နော်ဒီတိုင်းလေအသက်တွေပေးနေရတယ်။တဘာဝအခုနောက်ထပ်ထပ်ဖြစ်မယ့်အရာတွေရှိတယ်။ဒီရေဘေးအလွန်မှာဗားတွေဖြစ်မလဲဆိုရင်ဝမ်းယောဂတွေဖြစ်မယ်။ဟုတ်လား။ဒီအစာအသောက်အစိမ့်တင်းတဲ့ယောဂတွေဖြစ်မယ်။နော်။အဲပြီးလို့ရှိရင်လေယာမြေတွေစိုက်လို့မရတဲ့အချက်ချင်းစိုက်လို့မရတဲ့ယောဂပြဿနာတွေလာမယ်။အများကြီးပေါ့ရှင်နော်။ပြဿနာတွေအများကြီးရှိပါတယ်။အဲ့တော့ဒီလိုပြဿနာတွေမဖြစ်ခင်မှာတော်လန်ရေးကိုမြန်မြန်ပြီးအောင်ပြည်သူကတွန်းဖို့လိုတယ်ဆိုတဲ့အကြောင်းကိုပြောချင်ပါတယ်။ခုရေးပြီးမှအားလုံးပါလာကြတယ်။ဒီလိုသာတော်လန်ရေးကိုတက်တက်ကြွကြွပါလာခဲ့မယ်ဆိုရင်ဒီအခြေအနေထိမရောက်ဘူး။အဲ့တော့မင်းအောင်လှိုင်ကတဘာဝဘေးအန္တရာယ်ကိုလုံးဝမှမကြောက်ပါဘူး။ဝင်လေကြိုက်လေသူ့အတွက်ပိုကောင်းလေဖြစ်ပါတယ်။သူတို့လည်းလုံးဝမထွက်ဘူး။ထွက်လည်းမထွက်ရဲပါဘူး။နော်။ပြည်သူကိုလည်းလုံးဝမကူညီပါဘူး။နော်။ပြည်သူတွေတည်လဲပဲသူ့အတွက်အေးဆေးဖြစ်နေတာလीနော်ဒါကြီးဒီအမှန်တရားကိုတော့ကျွန်တော်တို့ပြည်သူလူထုတွေမြင်တတ်ဖို့လက်ခံတတ်ဖို့လိုပါတယ်နော်အဲ့တော့အားလုံးဖိုက်တင်ပါကျွန်တော်တို့တွားဆရာရှိရဲ့လမ်းကြောင်းကိုမြန်မြန်တွားနိုင်ဖို့မြန်မြန်ပါဝင်ပြီးမြန်မြန်တွန်းပေးပါလို့ပဲပြောချင်ပါတယ်ကျေးဇူးတင်ပါတယ်